social media လူမှုကွန်ရက်လို့ပြောလိုက်ရင်ကျွန်တော်တို့စီမှာ Facebook ကိုပဲပြင်မြင်တကြပါတယ်။တကယ်တော့လူမှုကွန်ရက်ထဲမှာ Facebook ကလူသုံးများဆုံးဆိုပေမဲ့ privacy ချိုးဖောက်တာတွေကျွန်တော်တို့မကြည့်ကျင်တဲ့ကြော်ညာတွေအတင်းပြတာတွေအဲ့လိုမျိုးတွေမကောင်းတဲ့ချက်တွေရှိပါသေးတယ်။ဒီတော့ Facebook ပြင်နောက်ထပ်ဘယ်လိုလူမှုကွန်ရက်တွေရှိသေးလဲ။ဘာတွေကွာဝါလဲ။ဘာတွေပိုကောင်းလာလဲဆိုတာကြည့်ကြရအောင်။ Reddit Reddit ကတော့နောက်ထပ် social media တစ်ခုပါ။သူမှာခေါင်းစဉ်တွေ like ကဏ္ဍစုံအလှပောင်းစုံအလူတွေဝင်ရောက်ဆွေးနွေးကြပါတယ်။သတင်းတို့အင်တာနက်တို့မှာရေပန်းစားတဲ့အကြောင်းအရာတွေဘာတွေကသူစီမှာအရင်ဆုံးတက်လာတတ်တာမို့ဦးဦးပြပြသိကျင် Reddit ကိုသုံးသင့်ပါတယ်။ Instagram IG လို့ခေါ်တဲ့ Instagram ကတော့ Facebook ရဲ့နောက်ထပ် platform တစ်ခုပါ။ဓာတ်ပုံတွေအဓိကတင်ကြတဲ့နေရာတစ်ခုဖြစ်ပြီးနာမည်ကြီး model တွေအဆိုတော်တွေဘလုံးသမားတွေရှိသမျှဆဲလီတော်တော်များများကို IG မှာတွေ့ရမှာပါ။ Facebook လို့လည်း live လွှင့်လို့ရပါတယ်။ video ပါချက်လို့ပါရပါသေးတယ်။ Quora ဆိုတာကတော့အမေးဖြေ site တစ်ခုပါ။တုံးရတာလွယ်ကူပြီးတော့နေပဲပေါင်းဆောင်ကကိုသိကျင်တာတွေကိုမေးလို့ရပါတယ်။တကယ်သိတဲ့တက်တဲ့ပညာရှင်တွေကိုယ်တိုင်ဝင်ပြီးတော့ဖြေကြားဆွေးနွေးကြတဲ့နေရာအကောင်းလေးတစ်ခုပါ။ကိုသိတဲ့အကြောင်းအရာတွေကိုတွေ့ရင်လည်းဝင်ဖြေပေးလို့ရပါတယ်။ Twitter ဆိုတာသတင်းချက်လက်ကိုအဓိကထားတဲ့လူမှုကွန်ရက်တစ်ခုပါ။ကျွန်တော်တို့စီမှာအသုံးနည်းနေသေးပေမယ့်ကမ္ဘာပေါ်မှာတော့ Facebook ပြင်လူသုံးအများဆုံးပါ။တပ်ပုံတွေဗီဒီယိုတွေကန့်သက်ချက်တွေမှာ Facebook ထပ်ပို့ပြီးတော့လွတ်လပ်ပါတယ်။ Professional သတင်းသမားတွေ Celebrity တွေအများကြီးရှိလို့ Facebook ပေါ်သတင်းသမားတွေဖတ်ရတာထက်ဆိုင်တော့ယုံလို့ရပါတယ်။လူပညာအားကစားနိုင်ငံရေးနေပယ်စွမ်းအနာမည်ကြီးတွေလည်း Twitter ပေါ်မှာအများကြီးရှိလို့သူတို့သတင်းတွေကိုလည်း up to date သိရပါတယ်။ WeChat တရုတ်နိုင်ငံခြေဆိုင် Social Media တစ်ခုပါ။ WeChat ကလည်းသုံးရတာလွယ်ပါတယ်။ဖုန်းနံပါတ်နဲ့ပဲအကောင့်ဖွင့်လိုက်လို့ရပါတယ်။ကျွန်တော်တို့စီမှာလည်းသုံးတဲ့လူတော့ရှိပါပြီ။Facebook News Feed လိုပဲ WeChat Moment မှာတက်ပုံနေ status တွေတင်လို့ရပါတယ်။ Voice call video call တွေလည်းကြည်ကြည်လင်လင်ခေါ်လို့ရပါတယ်။တရုတ်နိုင်ငံမှာဆိုရင်တော့ WeChat Pay နဲ့ပါပတ်စံနေပေးလို့ရပါပြီ။ YouTube ကမ္ဘာအကြီးဆုံး video platform တစ်ခုဖြစ်တဲ့ YouTube ကတော့ကျွန်တော်တို့နဲ့စိတ်မှမဟုတ်ပါဘူး။သူ့မှာအပန်းဖြေဖို့ video တွေအပြင်ကိုယ်တိုင်သင်ယူနိုင်တဲ့ video သင်ခန်းစာအတူထွာလေးတွေလည်းရှိပါတယ်။ဥပမာ Guitar Tini တို့ Hinge Chat Tini တို့ဘာလို့ပေါ့ဒီလို Facebook ပြင်တခြားလူမှုကွန်ရက်တွေကိုတည်ထားပြီဆိုရင်တော့တစ်ချိန်လုံး Facebook ပေါ်မှာပဲအချိန်ကုန်နေပါနဲ့တော့ဒီဗီဒီယိုလေးကိုနှစ်သက်တယ်ဆိုရင် Like and Share လုပ်ပြီးတငယ်ချင်းတွေကိုလည်းမျှဝေပေးလိုက်ပါအောင်ခင်ဗျာကျေးဇူးတင်ပါတယ်